2022ခုနှစ်ဖေဖော်ဝါရီ20မှာမိုးမခမဂဇင်းပေါ်ကနေရေးသားခဲ့တဲ့ကြပြတဲ့ပုဒ်ဖြစ်ပါတယ်။တချို့ကနေစိတ်တယ်ဖတ်ပြမယ်နော်။တချို့ကနေစိတ်တယ်သူ့ခွေးကဟောင်းနေတာတောင်နေစိတ်တယ်တခိုးမဟုတ်လို့ကြောက်เสียရမလို့ဘူးပြောရအောင်ခွေးကတခိုးနဲ့အနံ့ခံနိုင်လားတချို့ကနေစိတ်နေသူ့ခွေးကလမ်းပတ်ထွက်လာတာတောင်နေစိတ်နေမကြိုက်တတ်ဘူးဟောင်းယုံဟောင်းတာလို့ပြောရအောင်ခွေးမှာအစွဲတွေသွားတွေမပါဘူးလားတချို့ကနေစိတ်နေသူ့ခွေးကနောက်ကလိုက်ဆွဲနေတာတောင်နေစိတ်နေခွေးပဲဗျာဘာတိတာမှတ်လို့ပြောရအောင်လူကငိမ့်ခံနေရမှာလားတချို့ကနေစိတ်နေသူ့ခွေးကလဲမျိုးတက်ကြိုက်နေတာတောင်နေစိတ်နေလေးကျင့်ထားပေမဲ့အမိန်ပေးထားတာမဟုတ်ဘူးတဲ့ပြောရအောင်ခွေးကလူမှုလို့လားတချို့ကနေစိတ်နေအတော့ကိုနေစိတ်နေတကယ်ခွေးတွေမောင်ထိန်လင်းမြို့သား